อาตนาโดนนี่นะดองอาญาชอบเส้นนี่ก็จะได้กระทำตัวอย่างเสียเสียตะกุนนี่ตะกุลาบีนี่นะท้องสักกุนนี่อีบีลาตะสักกุยอันนี้ได้ในตาจีบิวนี่ขยายบิวนี่มิวนี่เอาชนะอยู่ธรรมดาตอนนั้นเส้นตาจังได้ธรรมดาดีมาธรรมดาธรรมดาธรรมดาอย่างจังเลยจีดเส้นจีบาบิวโลอดี ยายมิวเนี่ยเป็นเหี้ยวเสียที่เราทุดดินเจ้าอิเซชะเสียมิวอลูโดเอาเมื่อเทมาทูดมาตะเป็นขนาดไหนแต่พอมีวันยาโกมูทาบิมองยามิวอุโซเมนลุยตอนนั้นวันตามมองสวนเทอมองไปพงศ์จีเปตรูนัย สตงสีอย่างเวียมีดาสุรุอีอเมดาดานาธรรมดานาเช่นเช่นหัวใจอันโนพระดากรรมมาเมียบุรายเจ้าเด็กกามยาเจ้าเดียดีตนาโดทีนี้เจ้าลูกอุซาเวียทวดเอก เอาเบื่อในเนี่ยจิมบาร์เนี่ยธรรมะทำเป็นพิธีด้วยเจ้าพระราชบัมมาพยานลีสุเป็นอมุปีเดทุพยานลีสุรู้เจ้าหน้าการีเป็นดูเลสุระพอดูดาพิธีติขึ้นยาอนุทีเดียวก็ยึดเชื่อหัวรับเสด็จยาสบยาเย่อะเทียม ตรีระดัดดอรีกยองยาผู้ใดอยู่บ่รอกยองยาสิริธรรมยังกุศลที่ติดลูกเชนพยาชอบบ่รอตรีนตรงยาเจ้าสาวกุศลลูกเชนเนี่ยสิบยูเชนสุดเลยตาตาโนเนสัตย์กุดูกามูรีเดมสิบยูเชนสุดเลยอัลลูมิงลาฮา นู่นว่าเจ้าสิเดลูกเมงลาไม่อุบเสียบียาสาวยาตาตาโรเน่จงดีมาตาลูกไหนเนี่ยกูต้องมุ่งมีอุบเสียบบ่เสียบอยู่เจ้าอาเพียงเสียนกาเสียมาเรียกปริกราชบาลลูดังเวียร์ฮะดีกามีมีรู้ยิ่งเว็บบ่พอตายเรนนับยา ตัวว่ารู้ยังเว็บบ่พอตายเรนนับยากูพยายามตาตนามาวิญญาณบีตีละจิงกูจิงกูยาเสียเช่นทบกุมยาด้วยทบลุงเอลี่ด้วยอาตบีด้วยเช่นเนี่ยมากูดูมิวสิชาปีเด็ดบ่พิเศษบ่ดีกูดูมิวสิเลยฮะเพราะว่ามา เช่นเจ้าเนี่ยเข้ามาเช่นตามบีตัวบัวลมยาวผู้ด้วยหลังจากลีดด้วยก็มาพิเศษแต่เจ้าเช่นกันเช่นมาเรื่อยมาเลยจูสิเดก็ได้ติงันสีบีตาตาบ่าวเวียงละเดเช่นตามลีดด้วยเลยจูสิเดลูกนู้นว่าจูสิเดลูกมีอุปสรรคพยาธิเจน่าสุราจารอ ยาสาวยาเองก็โน้ตเจริญอะไรก็อายุมีอยู่บีพยายามดัดดอกมวยรอดีเก่งวายาเสรีรามยากุเศรษฐีอัตโตเต็นลูบีรอปูโซยาละฮะปูดาปูสาวเอฟเชตเดบุทบุระปูสาวเอฟเชตโนยาสาวยาเอเยบอสเซนูรอดเรียนตรงยาเจ้าตั้งอะไรเรียนตรงมุทบุเดียร์มาขอบยอบุเดียร์นาบุ เดียร์หัวเจนเจนจูโกอัตโตโฟสุเรที่เราอยู่เช่นเนี่ยสาวลูกหลุดหันทาร์เรเจ้าฮะเจริญนาตัวมากูปูโซหลุดหันอับเสดีด้วยเจ้าเจริญนาเดียปูซากูตุมิวเล็บเสดีบุเอริมาตั้งอะไรเรียนตรงเนี่ยอาเพียงตั้งอะไรเย็นเนี่ยมาสีเดียร์ ทุกอย่างก็หัวใจเรียบร้อยสวาพยาลุสุเลยตั้งอาการสนเดียบีโรเดียร์เนี่ยพยาบาบ่าวเวลาดีด้วยเจ้าก็
Kudoshimyaga, yin and alonema, do solo luden e chauha. Piadia danga yernada mago, puso bi luden absilu. Tobuaha, longang on lare, gonzon gudu de ku, bilo yare, say tema, wamia wanda chipo lurebo. Ero tamayang of yamiro jime soloshi, pata kaba asura. Tigwam ye jiha. พญางาสุป่นไปมาเปี่ยวกล้วยมาဖြစ်တယ်အခုဘုရားလေးစုပွင့်ပြီးသွားပြီတစုပွင့်ပြီးတိုင်းမြေသားဟာတေယုဇနာလောက်မြင့်တက်လာတာဖြစ်တယ်ဒါကြောင့်မို့ရှေးအောင်ပစ္စည်းတွေပြန်တူးဖို့ရတယ်ဘုရားဆုံးပွင့်တော်မူတဲ့မြတ်စွာဘုရားကကကုတန္တမြတ်စွာဘုရားအဲ့ဒီကကုတန္တမြတ်စွာဘုရားဟာတက်တော်၄000တန်းလူသားတွေရဲ့၄000 သူအသက်၄000တက်ရှိတဲ့ကာလမှာပွင့်တော်မူခဲ့တာဖြစ်တယ်။ဒါကြောင့်မို့မြတ်စွာဘုရားလည်းပဲတက်တော်၄000တိအောင်ကြာရှိစွာလူ့ဘဝမှာလောကသားတို့အတွက်ကြိုးစားဆောင်ရွက်ခဲ့နိုင်တာဖြစ်တယ်ပေါ့။ထိုကကုသန္တမြတ်စွာဘုရားရဲ့အသိဉာဏ်ပွင့်လင်းရာသဗ္ဗယုတဉာဏ်တော်ကြီးပွင့်လင်းရာပေါ်ရိပင်ကတော့ကိုကိုပင်ပဲဖြစ်တယ်။ ကိုကိုဘောရီမှာဖျားဖြစ်သူရောက်သွားတယ်။သို့တော်ဒီကနေ့ခေတ်ကိုကိုပင်ကိုဗဒ္ဒကဘာကြီးမကွဲခင်တောင်မှပဲမြေပြင်ပေါ်မှာပေါက်နေတဲ့ဘောရီကိုကိုပင်တွေကိုဘောရီပင်တို့လူတွေကအတိမမပြူကြတော့ဘူး။လမ်းမေးမှာအရေးရသစ်ပင်ဖြစ်လမ်းမေးမှာအရေးရသစ်ပင်ဖြစ်စိုက်ပြီးတော့ ထင်းခုတ်ပြီးတော့စိုက်နေကြပြီ။ဘောရိဝင်ဖြစ်ကရွှေလျောသွားတယ်လို့ဆိုရမှာဖြစ်တယ်။ဒီကဘာမြေကြီးပေါ်မှာပွင့်ပေါ်ခဲ့တဲ့မြတ်စွာဘုရားပဲ။ဖတ်တတ်ကဘာဆိုတာဒီကဘာမြေကြီးပေါ်မှာပွင့်သွားတဲ့မြတ်စွာဘုရားရဲ့ကုတ်ကိုဘောရိ။အေလူသက်တန်းဟာတက်လိုက်ကြလိုက် 4,000 ထိအောင်ရောကြသွားပြီတဲ့ခါတခါလူသက်တန်းတွေပြန်တက်လာတယ်ပြန်တက်လာပြီးအသင်ခြေထိအောင်လူတွေဟာပြင်းကြီးပွဲကောင်းလောက်အောင်သက်ရှည်ပြီးသက်တွေပြန်တိုးကြပြန်တယ်သက်တိုးတာဟာဒုစရိုက်တွေကြောင့်တိုးတာပဲဖြစ်တယ်ဒုစရိုက်ကြောင့်ဘာကြောင့်တိုးသလဲလို့ဆိုရင်လူတွေရဲ့ရှင်နေနှလုံးထဲမှာဖြစ်ပွားတဲ့အကုသိုလ်တရား ထွက်ပေါ်လာတဲ့စကားတံပြုတ်လို့တဲ့အမှုကိစ္စတွေဟာလူလောကလူရဲ့ခုံသိခါတွေကိုကြာဆင်းစေပြီးတတန်းကိုတိုးသွားစေတယ်ဘလို့ဆက်ဆက်ထားတော့လို့ဆိုတော့လူတွေရဲ့ရင်ထဲမှာအကုသိုလ်တွေဖြစ်ပွားလာပြီဆိုလို့ရှင်ရင်ထဲကဖြစ်ပွားတဲ့အကုသိုလ်ရဲ့အရှင်ဝါတွေကြောင့်ကဘာမြေကြီးပေါ်မှာပေါက်နေတဲ့တပင်းတွေ ရှာသူဥရုတွေပြောင်းလဲသွားတယ်ပြောင်းလဲသွားတော့ထိုရာသီဥရုပေါ်မှာအမိပြုတ်နေရတဲ့လူသားတွေထိုရာသီထိုမြေပေါ်မှာစိုက်ပျိုးပြီးတော့ဖြစ်ပေါ်လာတဲ့သီးနှံတွေကိုစားပြီးအသက်ရှင်ရတဲ့လူသားတွေဟာရုပ်လျော့လာတယ်တဖြည်းဖြည်းသက်ဟာရုပ်လျော့သွားတယ်ဥတုနဲ့အာဟာရကြောင့်လူတွေရဲ့တဏ္ဍာဟာရုပ်လျော့တယ်လို့သူတို့ဆိုတယ် ကံအဆုံးဖြတ်မဟုတ်ဘူးဒီနေရာမှာကံဘလောက်ပဲကြီးကြီးကံဘလောက်ပဲကောင်းကောင်းဥဒုနဲ့အာဟာရမကောင်းဘူးဆိုရင်ဒုဗဝမှာအသက်ရှိဖို့မဖြစ်နိုင်ဘူးဒါကြောင့်မို့ဖရာတွေဟာကံအဖြစ်ကြီးပဲဆိုရင်၄သိဉ္ဇင်းတဲ့ကဘာတသိမ်းပါရမီဖြစ်ရတာဖြစ်တော့ကြောင့်ကုသကံအဖြစ်နဲ့တူတယ်လို့ပြောမှာပဲတမန်ကုသိုလ်နဲ့ဖရာမဖြစ်ဘူး သောသောတက်တန်းကြတော့တူကြသလားဆိုမတူကကုသနာမြတ်စွာဘုရားက၄000ကောဏကမနာမြတ်စွာဘုရားက၃000ပဲကသဝမြတ်စွာဘုရားကတော့၂000ပဲကောရမမြတ်စွာဘုရားကတော့၁၀၀ပဲနေရတယ်ဟောတက်တန်းတွေကတူတူကွာအဲ့တက်တန်းတွေကကံတူရဲ့တန်းနဲ့ဘာကြောင့်ကွာရတော့ဆိုရင်ဥတုနာဘောဇနေနာအာယုခာယတိပိဝတ္တတိပိအဖြေကအဲ့ဒါ လူတွေရဲ့ရင်ထဲမှာဖြစ်ပွားလာတဲ့အကုသိုလ်တရားတွေရဲ့အရှိန်အဝါကြောင့်ရာသီဥရုတွေညံ့လာတယ်
아하라리 냐라. 루예 에데하 우두 아하라보마 미비로 뜻이야라. 피데. 다자모 디 우두네 아하라하. 아니 레다운 티양 마테이나이무. 아니 나 똥똥 티양 마테이나이무. 고르마 미야서비야 레테 야오데카. 나 똥비요. 나 똥비요 마테이나이노우. แต่เตียนะเสเตียชอบเสสอลนซงเอริกเกกลูริยาตะดันตุตวาจาพะยาจินตุเยตันเนตะดันคุโลกวยปะตวานะหาอุตุเนอาหาระเวลุตุโซเรดาริยุลิโยตะลาโซตะชาริเลยุลิโยมุริชีเดปอเอรอกังโกยูเมสุลุมะยาอูกังโก ကံနဲ့အရေးကြီးတာလူတွေရဲ့စိတ်နေသဘောထားပိုရေးကြီးလူတွေရဲ့စိတ်ဓာတ်တွေဟာအောက်တန်းကျလာပြီအပြစ်မကင်းတဲ့စိတ်ဓာတ်တွေဒီကနေ့ခေတ်ပဲကြည့်လူတွေရဲ့စိတ်ဓာတ်ဟာသိုးသွမ်းတောင်းကျမ်းလာတဲ့အနေထားမျိုးရှိလာတယ်နော်ထိကနေရှင်ရိုက်ကြမယ်နှက်ကြမယ်တတ်ကြမယ်ဖြတ်ကြမယ်လူတွေရဲ့စိတ်ဓာတ်တွေကပိုပြီးတော့ရိုင်းပြလာ အဲ့လိုရိုင်းပြလာတဲ့စိတ်ဓာတ်တွေကြောင့်တဏ္ဍာကတိုးတဲ့တိုးလာမှာဒါသဘာဝပဲเนาะယာတိဝုဒ္ဓတွေကသိုးတဲ့သိုးလာခွေးတို့ငငယ်တုန်းကတလောက်ပူတာမကြုံဘူးအခုတခါပူးလာပြီဒါယာတိဝုဒ္ဓပြက်ပြားတာဒီယာတိဝုဒ္ဓကဘာကြောင့်ပြက်တာတော့ဆိုရင်လူတွေရဲ့လောရက်တွေကြောင့်ပဲပြက်တာပဲကဘာမြေပြင်းမှာနေတဲ့လူတွေဟာအကျင့်ပြက်လာပြီဆိုရင်ရှင်မြေတွေဟာလည်းပဲဖောက်ပြန်ပြက်စီကုန်တယ
ဒီလိုဆက်ဆက်ပြီးတော့နေတယ်ပေါ့နော်ဆက်ဆက်ပြီးတော့နေတယ်ကိုလုံးထာကိုရပြီးတော့ကိုလုံးထာကိုခံရရတဲ့သဘောပဲအလုံးဟာကိုမလုံးတဲ့လူတွေရှိတော့လဲလုံးတဲ့လူတွေများလာတဲ့အခါကောင်းတဲ့လူတွေရှိတော့လဲမကောင်းတဲ့လူတွေကများလာလို့ရှင်ဒီမိုကရေစီမှာမကောင်းတဲ့လူတွေများရင်မကောင်းတာကပိုဖြစ်လာမှာပဲဒါထင်ရှားတယ် ပဲခေပဲပြည့်ပြည့်နော်လူများရတာနေပြီးတော့အလုံးဟာခံကြရတာဖြစ်တယ်ပေါ့အေးလောဘတွေကြီးလာတယ်ဒေါသတွေကြီးလာတယ်အမှန်မသိတဲ့မောဟတွေလှုပ်တင်တာနဲ့မလှုပ်တင်တာမလှုပ်တင်မလှုပ်တင်တာကိုလှုပ်တင်နေထင်နေလှုပ်တင်တာကြတော့မလှုပ်တင်မှုထင်ပြီးတော့မှားယွင်းချွတ်ချုံမှုတွေများလာတဲ့ခဏိခေကာလကြီးဟာဆုတ်ခေလို့ပြောရတဲ့အခါမျိုးပဲဖြစ်တယ်ပေါ့ ကောရမမြတ်စွာဘုရားပွင့်တဲ့အခါမှာဥပမာမဲ့ကလိယုဂလို့ခေါ်တဲ့တကယ်ကိုဆုတ်ယုတ်နေတဲ့ခေတ်ကြီးထဲမှာကောရမဖရာပွင့်တာပြက်ပြားနေတဲ့ခေတ်ဆိုတာဘာပြောတာတုံးဆိုလို့ရှိရင်၄ချောင်းတောက်စပွဲကြီးမှာခြေတော်၃ချောင်းကျိုးနေပြီတစ်ချောင်းနဲ့ထောက်ထားတဲ့စပွဲစဉ်းစားကြည့်ပေါ့စပွဲပေါ်တင်တာတွေအကုန်လုံးလိမ့်ကြမှာပဲ ခြေတော်တစ်ချောင်းနဲ့စပွဲဟာဘယ်တော့မှမငြိမ်ဘူးပေါ့နော်မငြိမ်နိုင်ဘူး၄ချောင်းနဲ့စပွဲမှာခြေတော်၃ချောင်းကျိုးနေတာခေကြီးကလည်းပဲထုတ်တူပဲဆိုလိုတဲ့အတိတ်ပဲကဘာတော့လူတွေ၄ဘုံပုံ၃ဘုံကတရားပြက်တဘုံနဲ့ပဲအကောင်းကြံနေလို့ဆိုလိုတယ်အဲ့ဒီအချိန်မှာကောရမမြတ်စွာဘုရားပွင့်တာဒါကလိယုတ်ဆုတ်ကပ်ကာလလို့ခေါ်တယ်အဲ့ဒါလို့ခင်မှာ ဒီဖရကဘာကြီးဟာတည်တတ်နေအောင်မှာပဲဖြစ်တယ်။နောင်တခေအရိပတိယမြတ်စွာဘုရားပွင့်ပြီးတဲ့အခါကျတော့ဒီကဘာကြီးဟာမိလောင်လို့ရင်လည်းပျက်စီးမယ်။ရေမြုပ်လို့ရင်လည်းရေမျောလို့ရင်လည်းပျက်စီးမယ်။လေတိုက်လို့ရင်လည်းပျက်စီးမယ်။ရေမိရေလေဆိုတဲ့အဖြတ်၃မျိုးနဲ့တစ်မျိုးမျိုးနဲ့ပျက်စီးတာဖြစ်တယ်။ ကဘာကြီးပျက်စီးတယ်ဆိုတာအဲ့ဒါလူတွေသာထိခိုက်ပြီးတော့ကဘာကြီးကတော့မပျက်စီးသေးဘူးဒီတရိမိတ္တရမြတ်စွာဘုရားပွင့်ပြီးမှကဘာကြီးကဆုတ်ယုတ်ပြီးပျက်စီးမှဖြစ်တယ်ယာတိဝုရုတွေအခုဆိုးနေပေမဲ့တဖြည်းဖြည်းလူတွေရဲ့တက်တန်းတွေဆုတ်သွားပြီးယာတိဝုရုတွေပြန်ကောင်းလာတဲ့ရွှေခေတ်ကိုတော့ရောက်အောင်မှာပဲ ဒီမြေကြီးပေါ်မှာပဲပြန်ရောက်အောင်ဖို့ရှိတယ်ပေါ့နော်ပြန်ရောက်လာအောင်
ကိုချိန်မှာတော့တပင်တရားလဲခုတ်လိုက်တာပြောင်းသွားပြီတောင်းနေမှန်းသမီးကတုံးတောင်းကတုံးအဲ့တော့မြေပြင်ပေါ်မှာအပူတွေလွှမ်းခြုံပြီးတော့ရေရှားမိုးရှားအလုံးရှားတဲ့ခကြည့်တဲ့ကိုရောက်ရှိလာတော်တော်တနေ့ကျတော့ပြန်လဲပြီးတော့စိမ့်နှန်းဆုပ်ပြေးလာဦးမှာပဲအဲ့ဒီစိမ့်နှန်းဆုပ်ပြေးလို့လူကောင်းသူကောင်းတွေ ဒီကဘာမြေကြီးကိုရောက်လာတဲ့အခါမှာအရိမတရားဖျားပွင့်အောင်မှာပဲပေါ့အဲ့ဒီပွင့်ပြီးတဲ့နောက်မှာအခုလို့ခင်မျိုးပြန်ရောက်လာပြီလူဆိုသူဆိုတွေနဲ့ကဘာကြီးတစ်ခုလုံးဟာမိလောင်တဲ့အသွင်းခံရတယ်လို့မိလောင်ပြီးတော့ဒီဘဒ္ဒကဘာကြီးဟာအဆုံးသတ်သွားမှာဖြစ်တယ်ပေါ့ဝရဓမ္မသင်္ခါရမြတ်စွာဘုရားကအကြောင်းနဲ့တိဆောက်ထားတဲ့အရာတွေမှန်သမျှဟာပြတ်သုံးခြင်းမှာဆုံးသတ်တယ် ပေးရမမမြဲဘူးဆိုတော့အနိစ္စသဘာဝနိယမအတိုင်းနောက်ဆုံးမှပျက်စီးသွားမှာအေးဒီဘက်ကဘာမှာမှတ်သားစရာကောင်းတာဖျားငါးစုပွင့်မယ်အခုပွင့်ပြီးသားလေးစုပွင့်သွားပြီအဲလေးစုပွင့်သွားတဲ့ထဲမှာကျောင်းတကာရဲ့အကြောင်းကိုတစိုးတစိသိရသမျှစာပေကျမ်းကမှမှတ်တမ်းတင်ထားသလောက်ပဲ ပြောလို့ရမှာဖြစ်တယ်တချို့ကျတော့နာမည်မျှသာကြံပြီးဘာအကြောင်းရာမှာသိခွင့်မရှိတော့ဘူးအခုဂေါရဝမြတ်စွာဘုရားလက်ထက်မှာစေတဥယျာဉ်ကြီးဟာတစ်ချိန်တုန်းကလည်းပဲဥယျာဉ်ကြီးတစ်ခုပဲကကုတ္တနကဘာဥက္ကလဘဒ္ဒကဘာရဲ့ကဘာဥက္ကလနော်ဘုရားငါ့စုပွင့်လို့ဘဒ္ဒကဘာလို့ခေါ်တာအဲ့ဒီဘဒ္ဒကဘာ ကဘာဥက္ကလအချိန်မှာဒုရိယတ္တံဟာတပြည့်ပြည့်ဆုပ်ယူလာလို့၄တောင်းတန်းရောက်သွားတဲ့အခါမှာကဘာမြေပေါ်မှာစိမ့်လန်းဆုပ်ပြေးနေတဲ့ကုကုဝေကြီးဗောဓိဝေကြီးကိုမိပြုပြီးတော့ကကုတ္တနမြတ်စွာဘုရားဟာတရားသူတရားများရခဲ့ပြီးတတ္တလောကကြီးကိုအမှန်တရားသိအောင်ဟောပြောခဲ့တယ်အဲ့ဒီခေတ်မှာ မြတ်စွာဘုရားပွင့်လာတော့စေတဥယျာဉ်နေရာကြီးမှာအခုစေတဝန်ကျောင်းဆောက်လုပ်တဲ့နေရာ။ဒါဝိမျိုးနာနေနမိတ်အကျယ်ဝန်ကတော့ကွယ်ပြားချမ်းသာတယ်။သို့တော့နေရာတူတယ်ဆိုတယ်။နော်နေနမိတ်အတိုင်းတာတော့ကွယ်ပြားချမ်းသာတယ်။အဲ့တော့ကကုတ္တန္တမြတ်စွာဘုရားလက်ထက်မှာအနာရဝိလူတထေးတယောက် သူရဲ့နာမည်ကတော့အစ္ဆုတလို့ခေါ်တယ်။အစ္ဆုတဆိုတဲ့တထေးကစေတမင်းသားရဲ့ဥယျာဉ်ကိုဝယ်ရတယ်လို့ပဲအဲ့ဒီခေတ်ကဥယျာဉ်ကိုသူကဘာနဲ့ဝယ်တော့ဆိုရှင်ဆင်းရဲ့ခြေထောက်တစ်ဖွဲ့ပြုတ်လုပ်ထားတဲ့ဆင်းရဲ့ခြေထောက်လောက်အတိုင်းတာကြီးမားတဲ့ ရွှေတုံးကြီးတွေနဲ့ခင်းပြီးတော့ဝယ်ရတယ်အကျယ်ဝန်းကတော့တကားဝုတ်ပမာဏရှိတယ်တကားဝုတ်ဆိုတာဒီအတောင်နဲ့ပြောမယ်ဆိုလို့ရှိရင်1200အတောင်ရှိတယ်လူအတောင်နဲ့တွက်လိုက်ရင်နော်1200အဲ့ဒီကျယ်ဝန်းနဲ့နေရာကြီးကို ခုခေတ်စည်းနဲ့ပြောတာမဟုတ်ဘူးရွှေစင်ချေတရံလောက်ထားတဲ့ရွှေတုံးကြီးတွေကိုအဲ့ဒီမြေပြင်ပေါ်မှာအနှံ့ခင်းပြီးတော့တစ်ခုနဲ့တစ်ခုဆက်ပြီးတော့ခင်းပြီးတော့ဝယ်ရတာဈေးအမတန်မှကြီးတယ်နော်ဘယ်တော့မှချမ်းသာလို့ဝယ်နိုင်တာပဲအစ္ဆုဒဆိုတဲ့ဥပဒကဖျားကျောင်းတော်ဆောက်လို့လှူဒန်းမှုအတွက်စင်ချေတော့ပမာဏရှိတဲ့ ရွှေတုံးကြီးတွေခင်းပြီးတော့မှတကာဝုတ်အတိုင်းတာရှင်လျောက်တယ်တောင်ပေါင်းလူအတောင်းနဲ့1000တထောင်1000ကျေဝန်းနဲ့ဧရိယာကြီးတခုကိုဝယ်ပြီးတော့ကျောင်းဆောက်တယ်အဲ့တော့ကျောင်းဆောက်တော့ကုန်ကြစိတ်ကလည်းအဲ့ဒီအတိုင်းတာလောက်ရှိမယ်ကျောင်းကြီးစဲချအတိုင်းတာလည်းအဲ့ဒီလောက်ရှိမယ်သို့တော့ပြည့်ပြည့်စုံစုံတိကွင်မရဘူး ဘလို့เจ้าကြီးဆောက်ပြီးတော့ဘလို့လုပ်တယ်ဆိုတာသိခွင့်မရဘူးဒီလောက်ပဲသိခွင့်ရနောက်တစ်ခါကကုသနာမြတ်စွာဘုရားပြိဋိဘံဆံသွားပြီးတော့
ดูเรียดแต่ดังอ่ะแต่จับเชื่อบีเปลี่ยนจากอะไรเฉยมาแต่ต้องนั่งมาก่อนหน้าเข้ามาหน้าสุดเลยยาสับยาป่วนออกมาแล้วเนี่ยเสียดพันเป็นบริเวณมาเดี๋ยวเดี๋ยวเนี่ยยาดมูเสียดพันบริเวณมาตั้งอยู่ในนี้ยาบีพิอาพิจิตรยาวแค่เลยเอริมยาสับยาเย็นเล็ดเทมารอเสียดไม่ เสด็จมาเนี่ยเสด็จมาอุยนู่เอรินี่ยามามีเยตดามัวเปล่าสิรู้สุรุษีนะตัวที่กาวเย่ทวะตะกาวไม่สิบบ่ตะกาวเย่ทวะสอตะกาวเย่ทวะเออตะกาวเย่ทวะสิเลยที่ ประมาณนั้นมาตู้จ้ะเนาะช่วยอุ๊ดดิช่วยอุ๊ดดิอุ๊ดก็เลยคณิเคอุ๊ดเรากะจะมากามาบ่ญาติมาอุ๊ดเราสิเนาะตะทองจ่อเลยอุ๊ดจีเนี่ยเนาะตะทองเนี่ยตะทองอุ๊ดจีดิประคันเข้มมาตู้เนี่ยอุ๊ดดิรู้นะพี่รอเอวะเข้มมาตู้เนี่ยอุ๊ดดิรู้สุลุตะทองจ่อเลยเออแล้วช่วยอุ๊ดจีดิ ขึ้นไปรอเวียดเลยสิจีเดียมีอ่ะโดยเฉพาะชีมาเวียนไหนนะเวียนเนี่ยเวียดอะมาช่วยพี่ช่วยดีเนี่ยเวียดอ่ะแล้วเวียนไปรอพี่เอาจังสอดเลยจังนั้นก็อุกขาสุดเลยตัดทีแต่เมื่อตู้จังเลยเว้ยเจเจเบี้ยเบี้ยไม่ได้เอาน้ำไม่เลี้ยวเว้ยมาดันสิรอน้ำไม่เลี้ยวเว้ยมาดันสิรอ นาฬิกาหน้ากับนาฬิกาเมียสอบยาปรินิพพานสันตวะเรขาจารุดูเรียดแต่ดังอะไรดูไรจางไรพิบีนับสองจ้าไปมาลุตแต่ดังนับต้องนั่งยาวแต่ขาจารุกัตวาสุเรียสอบยาปุ่นอมุระเรกัตวาเมียสอบยากะเป็นยองบอริมาเป็นยองเบญเยยองเบญเนลุขอเรเป็นยองเบญเย เอามาตั้งอยู่ในยังอุยยาเลยเอ็มยศสัพยาตรินโตมุจังสาวเดจเจ้าหน้ากากรตุ้มิงกลาลูกคอเลยเอริตุ้มิงกลาสุเรตทีกะมีนิยากุเวียเรขาจารออุตวะนเสอเจสีเลยเราอุตวะนเสสอแต่อุตวะมาเต้ามังเตียลีเสต้องสีเลยอุตวะนเสสอนัทเอาเสีย ลูกดาวเนี่ยดาวมองเนี่ยนัทเอาเสียเจวอนเนี่ยเอริมีกูเวียอยู่บีรอเวียได้ขับไปเนี่ยเวียร้องสูชวยดงนี่กูเสกชวยดงนี่กูเลี้ยวเลี้ยปงแสงชวยเลี้ยดีเนี่ยชวยเลี้ยเลี้ยปงแสงเล่าท่าเนี่ยชวยดงนี่ดีกูเข้มบีรอเวียอะไร สิจิดาไปตัวเลยแต่แม่เจ้าวันจะรอตัวก็กูจะนำยาสับยาเล่าเลยมาเจ้าก่อนหน้ากูนำยาสับยาเล่าเลยมาเจ้าเอริยากระเช่นตัวเลยตัวเวียเรศีนงาโรตัวเลยไม่เดือบช่วยเลี้ยงชีวิตเข้มบีโรมีเพียงมามาหนังเข้มบีโรเอริเซฟเชฟเปบีโรเวียเรเอริตัวเมงละ พยาเจ้าหน้ากาตุ้มเองละตะทีเยเจ้าอย่าทศุทศีกาโรติสิกุญญาอสังกราปิดะปุถุโลกอเลยธรรมะพระอัตถกรรมาที่เจ้าอย่าได้กูพายาเลยเอราลีกูรอมาตาชิบตุ้มเองละสุเลยกัลวะพยาเยเจ้าหน้ากาตุ้เจ้ามีกูเวราช่วย เลี้ยวดีเนี่ยเข้มบีรอเวลาเดจ้าสาวดาเลเอร์เรากงเวชีเดจ้าอีเดชาดาเลเรากงเวชีเดพี่อาจ้าวสาวลูกลูทันเอร์ลูกพี่อาจ้าวสาวลูกลูทันทาร์เดตุ้มเองละสุดเลยแต่ก็ไม่ได้มาตราเดียกองเลยสิทธิ์แต่ก็เลยไม่ได้กองเลยอพยพเด็กคู่อะไรบาลเลยลูกสิ้นตุ้มเลยเถอะ นี่สิเนี่ยมีอะไรสอบยาเจ้าหนอตัวเตียนนะพี่อาเจ้าหน้ากาจีฮะเอลู
Payane de Indian y John do the Arivari Nabi. Johnson Lutare de Kaji. The Niger, John Dwai in Lama. Say at the Soma. Ludioga. Kamucho Miro ate it. Toto Duchiroga, Shoni Painted. Shoni Painted a Chiroji out of Mia. Miaro, do not got barre, do the bene. Eddie Naga, Chatwai. Duru duru ne du bab yomi rose. Hey, chiro shon ne lusoro. Dilua nya lolo biro. Ne ede luxeleme. Nya luxelao de lu, piotar. Amaro, madame piotaro. Ne jima e nide, chiro le shon ne be nide. Tigoro nya. Palo de lule, nya lolo de luso, the cobol. No. A cookie garo. นี่ซ้ายญาติซ้ายนี่สิเดเนาะคุกเคกก็ญาติหลุดทําหมดอะไรเคกก็ญาติตมาสวยเนาะตะคู่เว้ยไอ้หลุเปล่าตัวเราโหลูกก็ขอมุชုံพี่ไอ้ไม่เปล่าจ้าเลยจ้าไล่တော့ง่าจ้องเปล่าน่ะบดุเลยสู้ขอมุชုံนี่ก็แล่ไปแล้วจิไล่တော့ตุ้มเองล่ะตะเท้สู้ตุ้ตีไล่တော့ไอ้หลุก็สึกก็อมตะสัตว์เดกะนี้คิดหลุดิโลเว้ย เนาะสึกก็อมตะตูเลยရှင်เนี่ยมาท้องกันเนี่ยดอดาဖြစ်ล่ะเนาะท้องกันเนี่ยดอดาဖြစ်ပြီးတော့ဒီလူတော့ငါ့ကိုဒါတစ်ခုလို့ပြောတာပဲသူငါအကြောင်းသိစေမယ်ရှင်เนี่ยကဒอดาဘယ်လောက်ကြီးတယ်ဆိုအဲ့ဒါလို့ပြောတာကိုမခံနိုင်ဘူးအဲ့တော့ဘာလုပ်တော့ဆိုရင်ဒီတစ်ထေးပဲပိုင်เนี่ยလက်ခင်းနေကိုမိရှို့တာ 9 ไม่ชอบพี่ဖြတ်စီတယ်တစ်ထေးပိုင်နဲ့လက်ရည်ကို9ချိန်မရှိဘူးဖြတ်စီတယ်အဲ့ဒါနဲ့သူဒေါသမပြေဘူးအားမရတဲ့အခါကျတော့တစ်ထေးမွေးထားတဲ့နှိုးစားနှွားမတွေနော်နှိုးစားနှွားချံကြီးတွေအဲ့နှွားချံတွေကနှွားတွေကိုခြေတော့ဖြတ်ပစ်တာ9ချိန်ဘယ်နှကောင်ဖြတ်တယ်တော့မပါဘူးနှွားချံက9တွေကိုခြေတော့ဖြတ်တယ်အကုန်လုံးလိုက်တော့ခပ်ပြီးတဲ့သဘောပေါ့နော် တခါတထေးအိမ်ကိုမိရှို့တာခုနှစ်ခါအဲ့ဒါနဲ့ဒေါသမကြည့်ဘူးသူကအဲ့ဒါတော့အညိုတေးကြည့်ပြီးတော့သူ့ကိုပြောရမလားဆိုတာလေအဲ့လိုဒေါသမပြေတော့ဘာလုပ်တုံဆိုရင်တထေးရဲ့တပည့်သူကစီးယုံတယ်မိတ်ဆွေဖွဲ့မိတ်ဆွေဖွဲ့ပြီးတထေးရဲ့တပည့်ကိုပြောတာနေသားမအောင်မင်းတို့တထေးကဘယ်ဟာကိုအမြတ်နိုးဆုံးလို့ เบหาโกอเนตะซงนูตุเมญนาเป็ดอ๋อตัวลุ่ขึ้นน่ะเนาะเมญนาเป็ดอ๋อลุ่ขึ้นตะเทียอะเปียงไม่เป็ดรู้สรตุโดกะเป้ขึ้นเบหาตุอเมญโนซงนูสรตุซ้อมลุ่ท่าได้กัตตะบะเมญสอพยาตะเรนต้องเนี่ยกานะกุริจองกูตุอะอเมญโนซงเมเอ้อละเลติยอเมญสอพยาเนี่ยตางาริซงกันเนี่ยตวายอ ไอ้เจ้าก็มีชู่เลยพระเจ้าก็มีชู่เลยเนาะอดอไม้แต่ลูกพระเจ้าก็มีชู่ไล่ได้ไอ้ขาจ้ะเนาะพระเจ้าเนาะมีหลောင်เนี่ยมีหลောင်เนี่ยสรุปคุกเคยสรุปเนี่ยวายาช่อบ่เนาะมันก็ช่อเลยลูกศิษย์เนาะไอ้นี่มาพระเจ้าเนาะมีชู่ขันอะไรสรุปตะทีจะปี้ล่ะชาเจ้าเนี่ยแหละมันมาก้าวน่ะสอดละซึ้งซ้าจิบ่ช่วย လေးယုတ်တည်နဲ့ခင်းပြီးဝယ်ထားတဲ့မြေအဲ့ဒါလောက်တန်ကြီးကြီးတဲ့ပက်ဆက်နေသုံးချပြီးတော့ကျောင်းဆောက်ရတယ်အဲ့ဒါလောက်တန်ကြီးကြီးတဲ့ကျောင်းကြီးမိရှုခံရတယ်မိလောက်နေဆိုလာတော့သူ့လဲလာရောအကုန်ပြကြသွားကျောင်းတော့ပြကြတယ်ဆိုတော့အုတ်ကျောင်းတော့မဟုတ်တော့ဘူးရတနာတွေနဲ့အသားနဲ့ဆောက်တဲ့ကျောင်းဖြစ်ကောင်းဖြစ်လေပြကြသွားကျောင်းကြီးပျက်စီးသွားအဲ့ဒါတတိယကျောင်းကြီးမိလောက်သွားတာကို
ตัวเราไม่เข้าหูแล้วมองได้แค่กูกลัวว่าน้องเรามองได้เพราะเนี่ยจะเช่าเมียใหญ่ไปวันตาไล่ได้วันตาไล่ได้อ๋อนี่เลยเบียร์ลูเรียเราเทน่าแต่ที่อยู่ตัวพี่เทนเนี่ยมาหูตัวเด็กแกวันตาเออเบียร์ลูเรียไม่จ่ายเลยแต่ที่เราแต่งยี่จีเรเจ้าหนี้มีลองตัวเราพาไปลูกวันตาเลยเบียร์เราด้วยงานน่าจะขาดที่ลูกเจ้ามีสองลูกเอามาหมดวันตาเลยเนาะมีลองตัวที่เจ้าจะงานน่า
ตัวสองท่านรู้ยาวมาเลยอ๋อตัวสี่เป็นเราก่อนเนี่ยสาเสนาชีเนาะน้องจะสองงานท่านรู้ยาวมาวันตาไรท่าดูช่วยจอยแต่แค่เลยไอ้เนี่ยมาชัดเช่นเช่นเลยพี่รู้ไอ้ที่ตั้งบุญเนี่ยนี่เลยจังสองนี่ที่คุณทับพี่สองรู้เลยไอ้รู้ที่จะเที่ยวมีหน้าเปล่ากระเลยสาเชื่อใจเนี่ยหูรู้จัว ก็เลยจะเฉลี่ยมียาวเจ้ามีหลงนั่นแหละตัวอภิยมไม่เปียบหูวันตาเรื่องเราดองอ๋อในที่เรศรอาทิตย์ที่ไปรู้เส้นเงี้ยอ๋อรู้ว่ามันเลยเส้นเงี้ยเนี่ยจะนั่นหรือว่าเส้นเงี้ยบินเลยก็รู้เรื่องหรือว่าเส้นเงี้ยตัวเองก้าวเนี่ยเส้นเงี้ยผู้ส่วนตัวเส้นเงี้ยละทิศที่เขาไปรู้ลบไปรู้เส้นเงี้ยอ๋อรู้ว่ามันเลยตัวอันยันโน้ซงเป็นสีมิชูรอเลยตัววันตาเนี่ยเลยสบิรู้ ที่เด็กเขาตู้อดีตตามมาแบบใช่ไหมแต่ที่เจ้าอี้จะชาวเวจิมบ้านนี่เลยคนนี้คนนั้นลีอันนี้มาทำยังงูคาทูบีรอทำยังงูพ่อยอยู่แล้วบีรอแต่ที่อุตส่าห์คุยยิ่งช่องนะตัวที่เจ้าอี้ลูรีเนี่ยตัวเขาคุยมันดาวอันนั้นลูกคุยมันดาวเจ้าอี้จะชาเราส่งนี่มาอันนี้เอาไว้เลยใช่ยาวตัว ไอ้ที่มีอาวุธเลยค่ะมาแต่ที่ก็ตุกุรายยิ่งเสียชาบีรอพ่อมีอาวุธรู้ส่วนยศสบายเอาเสียวเดชิมยาเร่ทวีรอดีเจ้าหนี้สั่งลูกอะไรวันตาบาร์เร่ไอ้ที่ทวีรอยาเร่คุดอกูเร่ลูดยาวค่ะทวีรอบอมาโยธาบีรอทวีรอเย่สบายกันนี่กูมิชูระคนเจ ทวีโรยเนี่ยช่างงานนัวรีชิโร่ชับยึดตาคนเจย์ทวีโรเองมิชูระคนเจย์อะคูดีกันนะกูรีเจ้าหนี้มิชูระเลยเว้ตู้เว็บเชื่อปะเลยไหมเนาะเอริลูโกทวีโรอาลูเนี่ยเชื่อจะตู้มีอาวุธอะไรตู้เย่มีอาวุธอะไรที่กูต้องการวิพูโก ตู้เชื่อเชื่อสิเราได้ปกุบรมาจงมีอาวุธอะไรเปล่าอะไรเด็กข้าจ๋าเอริลูกตู้เทนารีตะคุมามิเพียดอเอริจารอมาตู้ปอมากาวมาลาสุโรตู้เสพยาอุดรแต่วันนี้เจ็กเวมูรีเพียบีโรงาเราทำมาวีงาไม่ดาวมามูสุโรจีงาฮะโมโจเสกเวนจารอมาเวนัดเดียดังข้าดอมาเวสุวี ไอ้ตัวที่เชียงโอ้โหบีชิรากุลนับผู้เนี่ยได้บีเต้ามันเนี่ยเด็กไอ้ตัวที่อ่ะพ่อพากิสาเลยบาปเชิดทานเลยสูรเลี้ยงมิชูรันเลยจะโนบาเวเด็กนัวรีชิราบเชิดทานเลยจะโนบาเวไอ้มิชูรันเลยจะโนบาเวกันนักกุริได้จีมิชูรันเลยจะโนบาเวจะโนค่ะที่รู้ แต่ที่มีอะไรอยู่เพื่อสิ่งใดสักแต่ที่จะอ่านเด่นนี่สมองไม่เนี่ยเป็นเรื่องมีจุดบุลโรมส์มาจุดบุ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 
ဘာခန္ဓာလုံးလို့ကလေးသားချိန်တာပါလို့ပြောတဲ့အခါကျအော်အဲ့လိုလားဒါဆိုရင်တိခါမရဲပြောမိတာလေတိခါမတိခါမဟောသူပြောမိပါတယ်ဟုတ်ပါတယ်အဲ့တော့တိခါမဆိုသူ့ကိုလည်းပဲတိခါမရဲခွန့်လို့ပါတယ်ကဲသွားပါတော့ဆိုတတိယပြောမသွားပါရစေနဲ့ကျွန်တော်တို့မိသားစုတစ်ခုလုံးရှင်တတိမင်းကြီးရဲ့ခြေကြောင်ဖြစ်လုံးလုံးပါပါလုံးလုံးပါမယ်ပြုစုပါမယ်ဆိုတတိယ တလောက်လေးပြောတာတော့မင်းကခန္ဓာရိပ်မရှိဘူးဆိုတော့ငါဘယ်လိုလုပ်မင်းနဲ့အတူနေလို့ဖြစ်မလို့လောက်လေးပြောတာတော့မခံတဲ့လူဆိုတော့လေဘယ်လိုလုပ်ပြီးသူ့ကိုအလုတ်ခိုင်းလို့ရတော့မလို့အဲ့တော့မလုတ်ပါနဲ့ငါကျင့်တတ်ပါတယ်ကဲမင်းသွားလို့ရသွားပြီတော့ဆိုပြီးအဲ့ဒီအဖြစ်ပြက်တစ်ခုဖြစ်လာခဲ့အဲ့တော့ဒီသူ့မင်္ဂလာဆိုတဲ့ကသဝမြတ်စွာဘုရားရဲ့အကြောင်းတကာတတိယကြီးကစိတ်ဓာတ်ဘ
သူ့မှာဖြစ်မခံဘူးကုသိုလ်ပဲဖြစ်တယ်
애들로 구두리 피도하러 코나가 루가러 배아장 옆에서이다 옆에서이래 보고 피디 되죠. 어위징에마 자시좌 카야비 어위징에 룰라레 카자로 더골로 밀라옴비로 더카 카야레 빼다지보아 야우라게레 가도 거르바면서 연락해마 두하 더골로 미홍다운이래 빼다보아 야우라게레 กูไล่ลองไล่ဆိုတော့ခုခေတ်တော့မိသေးရဲ့လို့ပြောကောင်းပြောနေမှာတကယ်လုံးမိတောက်နေတယ်အဲ့ဒီပြိတ္တာဘုရားရောက်တာအဲ့ဒီဆက်လန်းလေးရောမှတ်တမ်းတင်ထားတာရှိတယ်ဇန်နဲ့ចောင်းတကားတွေចောင်းတော့မသိရအေးဂေါရမမြတ်စွာဘုရားရဲ့ចောင်းတကားတွေကတော့အလုံးသိရှိကြတယ်ပရမသောចောင်းတကားကတော့ဗေမိတာရမင်းကြီးပဲဖြစ်တယ်ဝေလူဝံဥယျာဉ်ကြီးကိုလူထားတဲ့ဗေမိတာရမင်းကြီးဟာပရမသောចောင်းတကားပဲ နောက်ဒုတိယအကြောင်းတကအနေနဲ့ကတော့အနာရဝိန်တထေးလို့ပြောရမှာဖြစ်တယ်တတိယကတော့ဝိသခာအကြောင်းအမကြီးလို့ပြောရမှာဖြစ်တယ်တခြားအကြောင်းတွေရှိသေးတယ်နောက်မြတ်စွာဘုရားဣတိပတ္တနမေဂရာဟောမှာသတင်းသုံးတဲ့အချိန်မှာနန္ဒိယတထေးဆောက်လုပ်တဲ့အကြောင်းတစ်ကြောင်းရှိတယ်အဲ့တော့ထင်ရှားတာကတော့ဒီထဲမှာထူးခြားတာလေးပြောရမယ်ဆိုရင်တော့ နာရဝိန်တထေးရဲ့ဇေရဝံကြောင့်ဒီကြောင်းကတော့အားလုံးနဲ့ကြားဖို့နေလိမ့်မယ်ခုနကကကုသနာမြတ်စွာဘုရားကောဏကပနာမြတ်စွာဘုရားကသဝမြတ်စွာဘုရားတို့ရဲ့ကြောင်းရာမှာပဲသို့တော့ကျင်းသွားပြီရှစ်ပယ်လောက်ဆိုတော့သူကတကောင်းလောက်မရှိတော့ဘူးပေါ့တော့ကောင်းဝက်တော့မရှိတော့ခချင်းချင်းဧရိယာမှာ ရွှေတင်းကားတွေအပြည့်ခင်းပြီးတော့နာရဝိန်တထေးကစေတမင်းသားဆီကဝယ်ယူရတယ်ရွှေတော့ခင်းရတာပဲသူလဲအဲ့တော့ဆက်ရှိကလေးကုန်ကြတယ်ရွှေတင်းကားပြဆက်ရှိကလေးကုန်ကြတယ်ရွှေသားအစ်နဲ့မြေကြီးပေါ်မှာခင်းပြီးတော့တစ်ပင်နေရှိလို့ရှိရင်တခြားနေရာမှာတစ်ပင်ကိုကျိုးဝိုင်းကျိုးဝိုင်းပြီးအဲ့ဒီအဝိုင်းပမာဏတိုင်းတခြားနေရာမှာခင်းရတယ်တစ်ပင်မိုးပါပေးရတာနော် တပင်ရှိလို့အဲ့ဒီနေရာကိုကွင်းလို့မရဘူးအဲ့ဒီနေရာမျိုးတနေရာမှာခင်းရမယ်ကျိုးနဲ့တိုင်းပြီးတော့ခင်းတာအဲ့တော့ရှစ်ပင်လောက်ရှိတဲ့မြေပြင်ပမာဏမှာရွှေတင်းကားပြားတွေခင်းပြီးတော့ဝဲတာဆက်ရှိကလေးကုန်တယ်ဇေရုံအကြောင်းထဲမှာပြည့်ပြည့်စုံစုံအဆောက်အဦတွေဆောက်တယ် မြတ်စွာဘုရားသတင်းသုံးဖို့ကဏ္ဍကုရိတိုက်ပါတယ်တန်ဃာတွေစီဝေးဖို့နေရာတွေပါတယ်ရဟန်းတန်ဃာတွေသတင်းသုံးတဲ့အကြောင်းတွေပါတယ်ဆင်းညာလန်းတွေပါတယ်စွန်သားကြောင်းတွေပါတယ်ရဟန်းတွေစုဝေးတဲ့နေရာပါတယ်စန္ဒဂရဟဆိုတဲ့ရေချိုးတဲ့ခါကျမ်းမရေးအတွက်ချွေးထုတ်တဲ့နေရာတွေပါတယ်ရေချိုးကန်းတွေပါတယ်ဝိစာကုတိအိမ်သားတွေပါတယ်အကြောင်းထဲမှာပြည့်ပြည့်စုံစုံနာရဝိန်တထေးကြီးက တချောင်းလုံးတဝင်းလုံးမှာလူလီသေးမရှိအောင်ကြောင်းအဆောက်အဦတွေကိုဆောက်လိုက်။ကုံကြဆေးက76ကလေး။မြေတံမိုးက76ကလေး။ကျောင်းကုံကြဆေးက76ကလေး။ရှေးဆက်ချပွဲကြီးကျင်းပတာလဲ76ကလေးကုန်းနေတဲ့။အဲ့ဒီလိုဇေရုံကျောင်းကြီးကိုခန်းခန်းနာနာလှူဒန်းထားတဲ့အနာတဘိန်တထေးသူ့ရဲ့နာမည်ကတော့သူ့ထတ္တာလို့ခေါ်တယ်။တာဝတိမျိုးက တထေသာတူပဲသူထတ္တကနေပြီးအနာထပိဏိကလို့သရတရားကောင်းပြီးခိုကိုရမဲတဲ့ပုဂ္ဂိုလ်တွေကိုထမင်းကျွေးလို့ထမင်းရှင်အနေနဲ့အနာထပိဏိကလို့ခေါ်တယ်အဲ့ဒီတထေးဟာဂေါရမဘုရားရဲ့ထင်ရှားတဲ့အကြောင်းတကတူဖြစ်တယ်ပေါ့အဲ့ဒီအကြောင်းကြီးဆောက်လုပ်တဲ့အခါမှာသူဟာဘာအတွက်ဆောက်လုပ်တယ်လို့မြတ်စွာဘုရားဟု အချိုးအကြောင်းကိုဖော်ပြီးတော့မပြဘူးသူတဲ့အရင်ကျောင်းဆောက်ပြီးတော့တန်ဃာတွေအတွက်ကျောင်းဆောက်တဲ့ရာဇဂျိုတထေးကတနေ့တည်းကျောင်းပေါင်းအလုံး 60 ဆောက်တယ်ကမ္မထာကျောင်းလေးတွေပဲဖြစ်ဖွယ်ရှိတယ်အဲ့ဒီတထေးကတော့ပုံညတ်ထိကေနတက္ခထိကေနဂါရပိတာသူဟာကုသိုလ်လိုချင်လို့နတ်ပြေရောက်ချင်လို့ဒီကျောင်းကိုလှူပါတယ်လို့မြတ်စွာဘုရားကိုရှောက်တယ် အနာရဝိန်တထေးကြီးကတော့အဲ့လိုမရှောက်ဘူးသူဟာဇေရုံအကြောင်းကြီးကိုဆောက်လို့လှူဒန်းပါတယ်ဘယ်လိုဆက်လို့ရပါမလဲလို့မြတ်စွာဘုရားရှောက်တော့မြတ်စွာဘုရားကစတုတ္တိတ္တသံဃာ
야, 리면 남아. 이, 하, 다메시. 룰룰랄라, 도알라, 드린다, 니레, 땅아리, 룰라이바, 베알라라, 솔루라로. 쿠키루. 장바인, 장타인, 사람, 싫어. 싫은 거로, 장루, 다루신, 베구로, 랄라. 쿠레, 랄루로, 야바. 랄루야, 이메, 쿠키가로, 장바인, 장나인, 이핀. 세계가로 장소 타인, 장소 무시우라서 시르시르. 너도 당기가 장소 통단세라데, 와지인 공송니안니야마베시르. 와라이. 에르루 사루리다 땅아, 얄리면나고, 룰룰랄라, 또라니타이네 땅아리고, 예수비로, 룰레. 에리 장, 룰하. 여섭이야, 다드라로마. 뼈아메소인. ဆွမ်းလူကိုလည်းဖျားကအကောင်းဆုံးလို့မဟုတ်ဘူးတင်ကားလူကိုလည်းပဲအကောင်းဆုံးလို့မဟုတ်ဘူးဆေးလူကိုလည်းအကောင်းဆုံးလို့မဟုတ်ဘူးလူတွေအသက်ရှင်ဖို့အတွက်ကစားစရာနေစရာဝတ်စရာမကြမ်းမမိုင်းဆေးဝါးဆိုပစ္စည်းလေးပါရဟန်းတန်ဃာတွေမှာလည်းပဲပစ္စည်းလေးပါပဲအဲ့ဒီထဲမှာနေစရာဖြစ်တဲ့အကြောင်းကိုလှူတာကြတော့မြတ်စွာဘုရားက วิหารดานันตังกัตตะเอกขันธ์พุทธินะวนิตังเลนัตถินสะทุกขถินสะสายิตุงสะวิปัตติตุงเจ้าหลู่ได้ปกติเยอยู่เฉ็ดก็บ่าร้องสวยเลนัตถะพระอานิเรริก็ป้องขู่ลุยะได้เนียเนาะอยิกขู่ปุ้งขู่ปุ้งที่ยาติวุรุตันนี้รู้พระอานิเรริก็นี่ไปกาเวปี้ดาဖြစ်တော့จ้ะ အမိုးအကအောက်မှာပုန်းခိုလို့ရတဲ့နေရာဆောင်းအောင်ဆိုတာပုန်းခိုတဲ့နေရာပဲလေအရေးအာဝတ္တအတွက်ဖေယအန်ရဲ့ခင်းမှုရအတွက်လုံလုံဆိတ်ချရတဲ့နေရာလူတွေလည်းကိုယ်အင်းနဲ့ကိုယ်ရောက်တကားလေးပိတ်အိတ်ဆိတ်ချနေကြတယ်နော်အဲ့ဒါလို့လေနတ်ထလို့ခေါ်တယ်လုံလုံချုံချုံနေကြရမယ့်နေရာမျိုးဖြစ်ရှီစုပြီးတော့တန်ဃာတွေကိုကြောင်းလှူတယ်အကျိုးက နောက်တစ်ခုကတော့ဘာလို့ဆိုဒုက္ခထင်စာဇာယိတုံစာဝိပဿနာတရားကမ္မထာတရားရှုမှတ်ပွားတာတို့ဝိပဿနာတရားအထုတ်တာတို့စာပေကျမ်းကသင်ကြားပို့ချတာတို့တရားဓမ္မနာယူတာတို့ဆိုတဲ့နေရာတွေမှာချမ်းသာလွယ်ကူခြင်းဆိုတဲ့အကျိုးတဲ့အဲ့တော့ကျောင်းရဲ့အကျိုးကအဓိကဒီနှစ်ချက်သေးပဲလုံလုံချုံချုံအန္တရာယ်ကင်းငင်းနေနိုင်တာတစ်ခု เจ้าก็อโจอยู่แล้วไอ้อีสาวุฤทธิ์มาวินิณฤทธิ์ရှင်ชันตาราตะคูอ๋อสิทธิ์ชันตากูชันตาဖြစ်တာตะคูเออเจ้าโหไอ้อีอยู่เจเนี่ยเจ้าโหซ้อมหลู่เด้ดีกะไอ้อีอยู่เจเนี่ยเจ้าซ้อมหลู่ได้อหลู่ก็วิหารธานะဆိုတဲ့เจ้าอหลู่တော့หาโลกะมาอเมษงอหลู่ဖြစ်တယ်လို့อนาธมินทฤจิเนี่ยเจ้าอยู่เสียชะปวยมา ညဆောက်ပြဒီစကားကိုထက်သွင်းဟောကြားတာပဲဖြစ်တယ်။နောက်ဝေလာမတုတ်တံမှာလည်းပဲပစ္စည်းဝတ္ထုတွေလှူတဲ့အလှူတွေထဲမှာဆွမ်းလှူတာရှိတယ်၊သင်္ကန်းလှူတာရှိတယ်၊ဆေးလှူတာရှိတယ်၊ကြောင်းလှူတာရှိတယ်။အဲ့ဒီထဲမှာပစ္စည်းဝတ္ထုအနေနဲ့လှူတဲ့အလှူတွေထဲမှာစံတုဒ္ဓိတသံဃာလို့ဆိုတဲ့အရာလေးမျက်နှာမှာသရဲသုံးတဲ့သံဃာတွေကိုယေရှုပြီလှူတဲ့ကြောင်းအလှူဟာအကောင်းဆုံးအလှူလို့ဒီလ
ကျောင်းလူတဲ့ဌာနတဲ့ဓမ္မဌာနမဟုတ်ဘူးရိုးရိုးအာမိသဌာနတဲ့မှာအကြောင်းအလူကအကောင်းဆုံးလို့ဒီလိုခေါ်တယ်။ကျောင်းလူတဲ့ကောင်းတာကြတော့ခေါဏကတရဏဂုံတီလာတို့ဒီသမထတို့ဝိပဿနာတို့ဒါကုသိုလ်အနေနဲ့ပဲပြောတော့တာ။အလူအနေနဲ့ကတော့ကျောင်းအလူကအကောင်းဆုံး။အဲ့ဒီအကောင်းဆုံးဖြစ်ကိုလူရတဲ့ဆိုတော့ကျောင်းကကျောင်းမရရဝန္တာပိဋိဖြစ်ရတယ်ဒါ။ နော်အကောင်းဆုံးလူလူရတဲ့အပြင်မြတ်စွာဘုရားရဲ့ကုန်းတော်ကျေးဇူးတော်တွေကိုရည်မှန်းပူဇော်တယ်ဖရာဟောကြားတဲ့တရားဓမ္မတွေကိုရည်မှန်းတယ်ထို့တရားဓမ္မတွေကိုသင်ယူကျက်မှတ်လေ့လာနေကြတဲ့တန်ဃာတွေအတွက်ရည်မှန်းတယ်ဆိုတော့ဘုရားတရားတန်ဃာရတနာ၃ပါးကိုရည်မှန်းပြီးတော့ပူဇော်တယ်ဆိုတော့စိတ်ထားတူညီမယ်ဆိုရင်အနာရဘိန်တတိတို့ရတဲ့ကုသိုလ်မျိုးငါတို့ရတယ်လို့
ဒါကစာပေကျမ်းကမှာလဲဆိုတယ်စိတ်ထက်တူညီအောင်ထားနိုင်လို့ရှင်เนาะဒီသမီးစိတ်တွေတမန်ဖလန်ဆိုစိတ်ထားခြင်းတူမယ်ဆိုရင်တူညီတော့အကျိုးရတယ်လို့သူဆိုတယ်ဒါကြောင့်မို့တို့တွေတွေလဲအကြောင်းလူကိုလူလဲရတာဟာအကောင်းဆုံးလူတစ်ခုပဲလို့စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်ဖို့ တော်တော်နာရဝိန္ဒရေကြီးဇေရဝံကျောင်းလူလို့နတ်မြေမှာပုံမိမ့်မှန်ပောက်တယ်ဆိုတာမရှိဘူးမကြဘူးမှတ်တမ်းမရှိဘူးတခါအဲ့ဒီတာဝတိမြို့မှာပဲ၂၈ခုနှစ်ကလေးတန်တဲ့ရတနာမျိုးစုံစီချဲထားတဲ့မဟာလာတာတန်ဇာကြီးကိုဝှစ်ဆင်ခွင့်ရတဲ့မိသားကကျောင်းမကြီးဟာလည်းပဲ နောက်ဆုံးမှဒီမဟာလတ္တတန်ဇာကြီးကိုရောင်းချပြီးတော့ကျောင်းဆောက်ဖို့ဖြစ်လာတဲ့အခါမှာဝယ်မဲ့လူမရှိဘူးဒါကြီးလည်းဝတ်မဲ့ပုဂ္ဂိုလ်မရှိဘူးလေးတယ်လေရတနာပစ္စည်းတွေနဲ့ကြောက်တယ်နဲ့ဆိုမတန်လေးတယ်ကြောက်စီပကြီးကားတောင်မနေမှာခွာတကယ်ကိုပရမရာတွေကြောက်မျိုးစုံတွေစီထားတဲ့အဝတ်ကြီးဆိုတော့ဘလောက်လေးလိုက်မလဲစဉ်းစားကြည့် တော်ရောက်မောနိုင်ဖျားလက်ထက်ကတော့၃ဦးတည်းရှိတယ်အဲ့ဒီမဟာလတ္တတန်းစာဝတ်နိုင်တာ၃ဦးတည်းရှိအမျိုးသမီးတွေကသင်္ကန်းတပိတ်ပရိက္ခရာလှူပြီးတော့ဆုတောင်းလို့ရှိရင်မဟာလတ္တတန်းစာရတဲ့ဟာအမြင့်ဆုံးလို့သူတို့ဆိုတယ်ဒါနိဗ္ဗာန်ချမ်းသာမှာပါပေါ့လောကအမှအမြင့်ဆုံးအမျိုးသားတွေကြတော့အိဘိက္ခုခေါ်ခံရတယ်လို့သူတို့ဆိုတယ် အဲ့ဒီမှာဖျားလက်ထက်မှာမဟာလတ္တတန်းစာဆိုတဲ့ယရနာမျိုးစုံစီချဲတဲ့ဝိယုံကြီးတွေဝုတ်ခွင့်ရတာတော့ဝိသကာကျောင်းမကြီးရဲ့ဗန္နုလဆစ်သူကြီးကတော့မန္လိကာရဲ့ပါရဏတိကတထေသမီးတူရဲ့ဒီ၃ယောက်ပဲအဲ့ဒီတော့ဝုတ်ခွင့်ရဖျားလက်ထက်ကမဟာလတ္တတန်းစာဝတ်နိုင်တာသူတို့၃ယောက်ပဲရှိတယ်အဲ့တော့ဝိသကာရဲ့မဟာလတ္တတန်းစာက၂၈ခုနှစ်ကလေးတန်းတယ် အဲ့ဒါကိုရောင်းချတော့ဝယ်မဲ့လို့မရှိဘူးအဲ့တော့သူများမဝယ်တော့ကိုယ့်အကိုပြန်ဝယ်တံမိုးသင့်ပြီးတော့ကိုကိုယ်တိုင်ဝယ်ပြီးတော့ခဏလို့ရသော်ဘုရားသခင်ကိုရမြဟာစေရုံကျောင်းထဲနေပြီးရမယံခါအစိရဝတိမြစ်ကတာဝတိမြို့ရဲ့အရှိမရှိတော့အဲ့ဒီအစိရဝတိမြစ်ကံဘက်ကိုကြွပြီးတော့တစ်ခါတစ်ခါသတင်းသုံးနေရှိတော့တာဝတိမြို့ရဲ့အရှိမျက်နှာမှာ เจ้าเจ้าหลัวเด้ဆိုပြီးဝိသကာเจ้ามาရဲ့ဆောက်တယ်အဲ့ဒါကိုပုပ္ပယုံเจ้าလို့ခေါ်တယ်မြို့အရှိမှုပုပ္ပယုံလို့ခေါ်ပုပ္ပရာမသူလည်းပဲတန်ကြီးမြေဝဲတဲ့တန်ဖိုးចောင်းဆောက်တဲ့တန်ဖိုးចောင်းရဲ့ချတဲ့တန်ဖိုးတကြီးတယ်၂၈ခုနှစ်ကလေးကုန်ကြတယ်၂၈ခုနှစ်ကလေးကုန်ကြတဲ့အဆောက်အဦးကိုဆောက်ပြီးတော့เจ้ามาကြီးက เจ้าရဲ့ဇက်ချတဲ့နေရာမှာသူဆန္ဒတွေပြည့်ပြီဆိုပြီးတော့เจ้าပတ်ပြီးတော့ဝမ်းမြောက်စွာဥဒန်းချူခဲ့တာထူချားတဲ့အချက်ပဲဖြစ်တယ်။နောက်ဒီတဲ့ထူချားတဲ့အရာတစ်ခုကတော့အနာရဝိနုဝိသကာတို့အကြောင်းကထင်ရှားတဲ့သိချတယ်ပေါ့နော်။ဝိသကာအကြောင်းမကြီးအနာရဝိတတိကြီးကတော့ သူသူသူရင်ထဲမှာပါရှိတော့ဆိုဣဒံဟိတံစေနဝနံဣတိတံကနိတိဝိတံအာဟုထံဓမ္မရာစေနာပိတိသင်္ဆန္ဒနံမမသူတည်သွားလို့တုတိတံနတ်ပြရောက်တဲ့အခါမှာသူပြောတဲ့စကားအဲ့ဒါပိတိသင်္ဆန္ဒနံမမဇေရဝံကျောင်းကြီးဟာသူပိတိဖြစ်ရဆုံးသက်စွာဘုရားကိုယ်တိုင်သတင်းသုံးနေ တန်ဃာရီသတင်းသုံးနေဒါကြောင့်မို့ပိဋိဖြစ်ရဆုံးနေရာကြီးပါလို့သူတည်သွားပြီတဲ့နောက်တာဝရိန္ဒနတ်ပြည်ကလာပြီမြတ်စွာဘုရားကိုလျှောက်တယ်အတုတိတာနေ့လာပြီးတော့မြတ်စွာဘုရားကိုလျှောက်တယ်သူကတုတိတာဘုံရောက်သွားဝိသကာကျောင်းမကြီးကတော့သူကအသက်တရာ20ရှိတော့အနာရဝိန္ဒတိကတော့ဖျားရှိတော့မယ်ပြိဋိဘံဟိုးဆုံးသွားကုန်ရတယ်ဝိသကာတော့ သူဆက်လန်းကပြတ်သွားတယ်မြတ်စွာဘုရားနဲ့အသက်ကြီးသလားငယ်သလားဒါတွေကသေသေးချာချာမသိနိုင်ဘူးပေါ့နော်အကယ်၍မြတ်စွာဘုရားရဲ့ငယ်တယ်ဆိုလို့ရှိရင်သူကအသက်120ရှိတော့ဖ
พระยามิสิโรมาตูโซนาพิจารณาแต่จะว่าตูเบบงยาวเดชสุรามันที่ยาวนอกไปจารมาวิมานาวัตถุเรามาตูเย่ไม่สวยวิหารวิมานาสุเรวัตถุเรจิโรในมานารดีนับผมมาพิจารณาตัวเสมียนตัวดีดายามาตัวดีดาในมานารดีสุร อันนั้นเป็นเรื่องที่เสียมีในบรรดาดินนับผมมาสิ่งเดียวคือไอ้ที่มาพระเนี่ยมีดาวดาวดีทั้งพวกเมื่อจันทร์นั่นไอ้ที่มาวิดาข่ายยาวเด่นสุดเลยถ้าพยายามจะเอาหน้ากากเจ้ามาสิ่งเดียวสั่นลำบากเนาะนั่นคือการทุจริตอะไรก็รู้ตราสว่าอาจจะไม่ดูโลกไปเพียงตราสว่าอาคงโน่เลยเว้ย ที่ทุชาเจอนารวินทร์เรือเนี่ยดราสว่าเขาหน้าเววิดากาเลยดราสว่าเขาทุกทุกประเด็นเก่งอะผมไม่มาบอกเดี๋ยวสามสิบนันดีอะตัดเทสุระปารันดีมีว่าตัดเทตัวเวยังสบายประมาณตรงนี้ตรงน่ะทุกเมื่อจะเดียร์ฮอบบี้อีดีเป็นน่ะมีกระหองสุระ พี่ไม่ไปทาร์เรอีดีเป็นน่ะโตมาเรียนโตเนาะเอรีนันดี้อะตัดเทียะยศวิยาเรียนโตโมโหสูบีโรไอ้มาไต่ขันลีกันไอ้ขันลีกันป่าเรลีโรไต่เอี้ยนี่คือสาวลูกบีโรตัวสูเลยตัวเย็นตระก้าวันนั้นมาสวนเทปองยานลองกูตระเดียจิงะมาดูรูปเชลิมไต่ตระเดียเขาเนี่ยตัว เออดูตราดียาสวนยองยศวิยาโกเจ้าหนี้สาวลูกบีโรลูดันไรต์ลูดันบีโรยศวิยาเลทเฮยเซตต้องลองบีเจ้าหนี้สาวลูกบีเยเซชาไรต์นั่นเดียวกันเนี่ยตาวรินันนับยี่มาผมไม่มานี่เป่าเนี่ยถ้าดูยัดทุชาเจ็บพยายามเจ้าหน้ากันเลยเดี๋ยวมาวิดาคารุนารเวนุผมไม่มันเป่าเดลุมาบ้าเนาะ นันนี่ยะตัดเหตุอะไรตู้เย่ซีรนาตราสว่าอะไรอะไรเราหัวจีมาบุญยาเราตู้รู้ด้านนี้เนี่ยหากันเลยซีรวันเจ้าหนี้เราขันน่าจะมาขันน่ามาขันน่าไปไม่รู้ตู้เย่ที่ตราสว่าอ่ะเช่นนี้มาพิบวาร์เรสันน่ะเอร่าดีจ้าจู่ว่าปีไรด่านันนี่ยะก็เจ้าอีเซเลชาลายโย พยายามเลทเทมาเสียยี่สิบชาเลยสัวลูกันบอกกูเลทเทกูยี่ต้องเล่านะคุกเข่าควดเดียมาจะเซ็ตเซ็ตชาเราอยู่เซ็ตชาเราคอเลยเนาะพอยี่เล่เล่ไปมาขยันเอาหนูเนี่ยดูเลยคุณเราเข้าวิวยันได้วิโรยี่สิบควดเทมาเทสเชื่อแค่การเราลูกันบอกกูยี่เลทเทกูยี่ต้องเล่านะอะไรยี่สิบชาเลยสัววันนั้นเราไม่เนี่ยพิเศษหนักก็เซมิโรจิโอลูเรคามาแต่เพื่อก็เส้นน้ำมองโอเค แต่เพื่อก็เสียก็ยากก็การท้าวีโรปูนารีเลทเฮยีลาวมีเซนิตูระตาลูกบอลลูนี่คือนี่คือโดนเลทเฮลายีโรยโนอะไรยีริโซโกมันติดยันจาร์เลยเอาไม่หนีไปตัวจ้ะเอ็ดลูกพยายามเลทเฮมาเย็ดต้องลองวีโรลูไลท์ทานเนี่ยจะไปไหนดาวรินันนับยี่มาผมไม่มันยี่ป่าวเอรีผมไม่มันเนี่ยมาเลยเว้ นัตมีรีพี่ยังยาวเน่นี่เลยไปยาวแล้วเดี๋ยวผมตีบุเออผมไม่มาเนี่ยนัตมีอะไรเส้นเดียวดูสีนี่บิดาเนาะเออตุรกันเนี่ยตุรกยาวทาร่าตัวโมนันดี้ยาเอกันเนี่ยยาวทาร่ารู้สัวตุรกนัตมีพี่ทาร่าตุกันเนี่ยดูพี่มาเว้ยทุกตัวนันดี้ยากันอาบารมณ์สวยตุกโกจอมยูบีโรผมไม่มาเนี่ยมาที่นัตมีรีนี่คุยยาร่ารอถ้า ตู้ด้วยเช่นยานี่นับเสียดับยี่ต่อจากนั่นนี่อาจจะเชื่อการหรือเปล่าไอ้นั่นมีเรื่องนับยี่ยาวอ่อนลูกปีหลังเราเข้าฟูนับยี่ยาวถ้าตู้กันเนี่ยตู้ยาวจ้าเลยลู่เรือลูกบ่ลู่เรือเลยไปกู้กันเนี่ยกู้ลูกเชี่ยลายจ้าเลยได้ไหมเป็นสัญชาติอะไรลู่โง่ยันยาอะไรแบบนี้ตู้กันเนี่ยตู้ลาได้ไหมตู้เย่ป่าวเจ็บมาโง่ยันยาอะไรสิเดลิไอ้เรื่องแบบเช่นมาบ่ นั่นทวีดีเนี่ยพี่ยาวนะเชื่อมากันแล้วก็เดี๋ยวเดี๋ยวนับยี่มาจากขนาดตัวเด็บปีเนาะผมไม่มาอดีตดีเนี่ยไปเส้นนี้เนี่ยด้วยดีสิ
Nabiu di dasari jual. Rodaya do jual. Eri nandia dua bau ni de bumi mana ini ayau do. Ayau do ro nadmi ni dua biu caja. He dah bdu bumi mana he ne piala ide kaja. Ini betul nak payah jauh naga nandia dua bau payah so sajaja. Nandia tiba mesti tiba ne hua bumi mana bau. Nandia dua bau payah. Tenis kali malai payah si. มีอู้เนี่ยดูเลยลูกข้างหน้ากูยิ่งกูเข้าไปเลยช่วยอู้เนี่ยดูเลยนับยี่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 
အဲ့တော့မြတ်စွာဘုရားကြီးဝင်ပြီးတော့မေးတယ်ရှင်ဘုရားတဲ့ဒီလူပြေလူလောကမှာကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်တွေဖို့သူမမသိသေးပဲနဲ့အစင်တဲ့ဟိုမှာရှိနေလားဘုံမိမ္မာနေရှိသလားဖြစ်နိုင်သလားဆိုမောကလမင်းကိုယ်တိုင်တွေ့ခဲ့တဲ့မဟုတ်လားနန္ဒီယရဲ့ဘုံမိမ္မာနေငါဘာလို့လာမေးနေတာတော့ဆိုပြီးတော့မြတ်စွာဘုရားဟောတဲ့တရားလေးကမတ္တမတ္တဆရာကောင်းတယ်နော် စီရပွားတဲ့ပုရိသန္တူရာတော်သုတိမဂ္ဂတံယတိမေတ္တာသူဟိသသအဘိနန္ဒန္တိအဂတံကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ကိုဒီလူတယောက်ဟာနိုင်ငံရေးခြားတိုင်းတွေမှာသွားပြီးအလုပ်တွေလုပ်ပြီးအိမ်ပြန်လာပြီဆိုလို့ရှိရင်ဆွေမျိုးသားချင်းတွေကယထာစိတ်တို့ကာစိတ်တို့လေရင်ကွင်းတို့သွားပြီးတော့ကြိုကြတယ်မဟုတ်လား အဲ့ဒီကြိုးတယ်လို့ပဲတဲ့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်အစင်နဲ့ဟိုကနေပြီးတော့ကုသိုလ်ကောင်းမှုတွေကကြိုးနေပါတယ်အခုလဲနန္ဒီယမလာသေးဘူးဒါပေမဲ့ဟိုမှာအစင်နဲ့ကြိုးနေကြပြီဘသူကကြိုးတာတော့ဆိုကုသိုလ်ကောင်းမှုကကြိုးသို့တော့နတ်သမီးတွေကကြိုးတယ်လို့ဒီလိုဆိုရပါမယ်လို့တကယ်ကနတ်သမီးတွေကကြိုးတာမဟုတ်ဘူးကုသိုလ်ကောင်းမှုကသူ့ကိုကြိုးနေတယ်အဲ့တော့ဘသူပဲဖြ
ောက်လာတဲ့အခါမှာကျိုးစုံနှုတ်ဆက်ပြီးဝမ်းပန်းတသာအခါ냐တယ်လို့ပဲတဲ့ကုသကောင်းမှုတွေကကို့အတွက်အစင်းနဲ့နေရာတစ်ခုဖြစ်ကျိုးစုံကြတယ်အေးအခုကျောင်းတကအကြောင်းအမတွေလည်းပဲဟိုမှာပုံမိမ့်မှပေါ့ချင်ပေါ့မှာပေါ့နော်အဲ့ဒီလိုဘာပဲဖြစ်ဖြစ်ကိုလို့တဲ့ကုသကောင်းမှုကနောက်ဘဝမှာကို့ကျိုးစုံနေမှာတော့သိချာတခုနဲ့ချိုးစိုးနေမှာပဲဖြစ်တယ်ပေါ့ဒါကြောင့်ယသော်ဗျာကစိရပွားသိမ့်ပုရိသန်ဒူရတော်သုတ္တိမဂတံရဝိဒိတမှာကြာမြင့်စွာနေလာတဲ့နေတဲ့ပုဂ္ဂိုလ်တူကိုတဲ့ဆွေမျိုးသားချင်းတွေကချိုးစိုးကြသလိုပုံညာနိပဋိက္ခဏန္တိကုသကောင်းမှုတွေကသူ့ကိုချိုးစိုးနေကြတယ်တဲ့ဧကံဒိဋ္ဌချိုးစိုးတဲ့အတိုင်းဒါကြောင့်မို့ဒီကနေ့ခင်ဗျာလည်းပဲကြည့်နေကုသကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေကတထေးအိမ်မှာသွားမွေးတော့ဒါကြိုးစိုးပြီးသားဖြစ်နေလေကုသကောင်းမှုနဲတဲ့ပုဂ္ဂိုလ်ကျတော့တဲကုတ်ထဲသွားမွေးတယ်အနှိတောင်လုံးစရာမရှိဘူးဆိုတာဖြစ်တယ်ကုသကောင်းမှုရှိပြီဆိုရင်ဟာတထေးအိမ်သွားဖြစ်တယ်အဲ့ဒါလိုပဲကြိုးစိုးမှုတွေကတော့ရှိကြမှာပဲဖြစ်တယ်ဒါကြောင့်မို့ဒီတရားကိုနိုင်မှတ်သားပြီးမိမိတို့လက်ရှိဘဝရနေတဲ့အချိန်လေးမှာစေရဏတရာတရားထက်ထက်တန်တန်ဖြောင့်မှန်သောစိတ်ထားဖြင့်ကုသတရားတို့တွေကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုစီကိုစီနှလုံးသွင်းကကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာတတဝါများစွာဘေးရန်กว่าဘေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေတတဝါများစွာတတဝါများစွာဘေးရန်กว่าဘေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေ
Vidayichan Vidayichan Dungapshan Dungapshan Yinjan Javasi Yinjan Javasi Vidayichan Vidayichan Dungapshan Dungapshan Yinjan Javasi Yinjan Javasi Teshi Chama Teshi Chama Sichanda Sichanda Luya Sanda Pivati Luya Sanda Pivati Teshi Chama Teshi Chama Sichanda Sichanda Luya Sanda Pivati Luya Sanda Pivati Holanda Dukha Pingasa Vida Bone Indu Dingama Manodara di Davidam Bawayan du Dugandaka Midabone du Dingama Subambu Amidada who Yam you bowing, Willamin, Yan Yisha, Yom Bonsoya, Jinya Davidan Jimmy Odo, Nozom Yaza, Tadwadui Manodara di Mimia Chusin, Ichilin, the Yazin Jitin, Saint Alodi, who do ye, I need a Dukha pingasa sintaura imya chita taya puenlan chanda dukha dihuda kumodara javanodi Polanda wanta shrem yu omong lulia jinnu vajong pupuenya gongni pheve Dukha naka liyao lide yoshe timbyan piririhuda yananodi Pawa yantu kong swamedwe chayna yuini javase gong dati Aadu, Aadu, Aadu.